ခုတခါပြန်မေးတဲ့သူကတော့စတူရမယ်နာမည်ကြီးပေါ့ဒီဘုန်းကြီးကျောင်းမှာနေတော့တဲ့ညောင်ပင်မှာနေတော်ဝင်ယူသွားတဲ့စတူရနာမည်ကြီးကပြန်မေးတော့တွေ့ရတယ်ဒီလိုတော့တပည့်တော်အခုပြောချင်တာပေါ့ဒီလိုဆိုနတ်သည်ကူညီပြီးတော့ပါရမီဆက်ပေးတာလည်းရှိတယ်အခုတပည့်တော်ဝေဇာလန်လိုက်တဲ့ဦးစင်လေးပါရမီဆက်တယ်လို့ပေါ့ရှင်းရှင်း1989လောက်ကလေတင်းစရာတော်ကြီးပေါ့နော်တင်းစရာတော်ကြီးရဲ့ပါရမီဆက်တယောက်ကိုဒီလိုတော်လို့ဆိုရမယ်နတ်တပါးကူညီပေးလို့အရိယာဖြစ်သွားတယ်ဇလန်လေးရှိရဲ့အဲ့ဒါလေးပြောချင်တယ်တင်းစရာတော်ကြီးပြင်းနေမှာပြပါပြီနောက်ပိုင်းမှာတော်တော်များများဒီလိုပဲစရာတော်ကြီးပြင်းနေပြန်ပြပါပြီကိုမကိုတရားကျင့်စရာကျင့်ဒီလိုပဲပေါ့သူနဲ့1989ကိုရောက်ရှိလာတဲ့အချိန်မှာတင်းကူစရာတော်ကြီးမိတကြူတဲ့ရုပ်ကလပ်ရှိတဲ့နေရာပေါ့နော်မိတကြူခဲ့တဲ့နေရာမှာမနဲ့အစော်ကြီးအဲနောကုန်းရွာသားတယောက်ဖြစ်တဲ့ကိုမူးစိတ်ဆိုတဲ့လူကြီးသူတငယ်ချင်းတယောက်ရယ်ကိုဖုံးငွေဆိုတဲ့လူကြီးမော်ဘီလမ်းမကြီးတိုင်းတင်းကူသွားတဲ့မြင်းနီလမ်းတိုင်းကိုသူကမြင်းလေးမောင်းခဲ့ကြတယ်။လူနဲ့တမိုင်လောက်မောင်းဝင်လာပြီးချိန်မှာရုပ်တဲ့အလင်းအောင်ကြီးတူတွေ့တာ။တော်တော်ကြီးတဲ့အလင်းအောင်ကြီးပဲ။ဆယ်ပီပတ်လေတော့ရှိတယ်ဘုန်းကြီး။အဲတငယ်ချင်းတယောက်တွေ့ပြီးတော့ဟာဒီအလင်းအောင်ကြီးဘယ်ကလာတာဖြစ်မလဲပေါ့။အဲအလင်းအောင်ကြီးကဒီစကြက်လေခွင်းပေါ်နေတာမဟုတ်တဲ့ငူချောင်းခဲ့ရလည်းမဟုတ်ဘူး။ပြောကြတော့။ဒါဆိုဆုံးတောက်တာလားဒါမှမဟုတ်ကဝေဒီအစင်းသက်တာလားပညာပြန်တာလားပေါ့။အဲ့လိုမျိုးတယောက်တစ်ပေါက်ပြောနေကြတယ်တငယ်ချင်းတယောက်ဒီလမြင်းလေးကသင်းကူအပေါ့ဝရောက်လာအောင်အမကူမူးစေအာတိချပြီသင်းကူဆရာတော်ရုပ်ကလက်မိတီချိုခဲ့တဲ့သင်းချမ်းရထွက်တဲ့အလင်းအောင်ကြီးပဲလို့ပြောတယ်လူနဲ့မနဲ့လေးရောက်ကူမူးစေရဲ့အဲ့သူတငယ်ချင်းကိုဖုံးမိတော့ရွာတယ်လို့ဒီမော်ဘီမျိုးကမြင်းလေးခိတ်တယ်မှာလို့သေးသမျှလူကြီးအဲ့အကြောင်းပြောတော့တာအသင်းကူပေါ့မှာနေထိုင်နေအဲ့အမှန်တော့သူတို့တယောက်တည်းသူတို့နှစ်ယောက်တည်းတွေ့တာမဟုတ်ဘူးတင်းကူကြောင့်အပေါ်မှာတင်းငယ်လေးနဲ့နေထိုင်တယ်။လယ်ဓမာဥဆန်ရင်မိသားစုကဥဆန်ရလည်းတွေ့လိုက်တယ်။အဲသူကလည်းအဲ့နေ့ကအလူတက်ကူခဲ့ပြီးတော့အရန်ပင်ပန်လို့နည်းနည်းမောင်းလာနဲ့အိတ်လိုက်တာ။နင်းနဲ့ညတကောင်ကြော်ကြောက်တော့တရီနူရေရသတော့ခဏထိုင်14ပါလေးပေါ့အဲ့ချိန်မှာအလင်းတိုင်းကိုတွေ့တာဖြစ်သွားတယ်။အဲ့လိုအလင်းတိုင်းတွေ့တော့လဲသူကတတိအလင်းတိုင်းရဲ့အရာကြောင့်မြင်းလေးလေးမြင်လိုက်တယ်။မြင်းလေးလေးမြင်လာတာသူတငယ်ချင်းကိုမူးစီပဲမြင်းလေးပဲဆိုတော့လည်းတိလိုက်တယ်။အဲမင်းရောက်တော့အလင်းကဆယ်ပြီပတ်လေလင်းကြီးပေါ့။သူ့ရဲ့သူအိမ်နေတဲ့နေရာတိကိုဝင်လာတာ။အဲသူကအပြင်ကိုထွက်ကြည့်ပြီးတော့အာဘယ်ကဝင်လာလဲပေါ့နော်။အဲ့ချိန်မှာသူတငယ်ချင်းကိုမူးစီရဲ့မြင်းလေးကိုတွေ့လိုက်တာ။အဲမင်းလေးရောက်အဲ့အကြောင်းသူ့အမျိုးသမီးပြောပြတော့အာမယုံသူ့အမျိုးသမီးကအာမဖြစ်နိုင်ဘူးပေါ့နော်။ဟုတ်ဘူးငါတယောက်တည်းမြင်တာမဟုတ်မြင်လဲဓမ္မအဲ့ကိုမူးစီတွေလည်းမြင်နေပဲအမြင်နေချင်းအဲ့သူတို့မြင်လဲဖြတ်သွားတယ်ကောနော်နောက်လို့ပြောအေးအဲ့ဒါဆိုရင်လဲဆရာတော်ရဲ့ဂျေဇူးကငါတို့ကြီးမားတဲ့အတွက်ငါတို့အလူတစ်ခုလုပ်မယ်ဒီတင်းကြဲအုပ်နေအောင်ထုံးယူတော့တော့အောင်ဆိုလင်မယားနောက်ပြောတယ်တဲ့လူနဲ့ဒီတင်းဆရာတော်ကြီးရဲ့ဒီလိုဖြစ်ပြကတခြားမျိုးတွေပါပြန့်သွားတော့ကောနော်အဲ့ချိန်မှာမက်ကီယာထိတ်ပင်စုဆိုတဲ့ဒီမြန်မာဘီရင်နောက်ဆုံးမင်းဆိုင်အနွယ်တော်ကသူကနိုင်ငံခြားမှာလည်းပညာသင်လာတယ်ဘုလသမဂ္ဂမှာလည်းတာဝန်ထမ်းဆောင်နေတယ်လို့ဖြစ်တယ်ဒီတန်းကူဆရာတော်ကဒီလိုအလင်းတိုင်းတွေ့တယ်အကြောင်းကိုသိတော့9ရက်8လ1989မှာဒီမော်ဘီတန်းကူရောက်လာရောက်လာပြီးတော့ဒီအလင်းတိုင်းတွေ့တဲ့နားမှာသွားထိုင်ကြည့်နေညနေအနာလီမှာရှိတဲ့အသေးပေါ့နော်ကိုမောင်မြင့်ဆိုတဲ့ဒီရဲ့အသေးမှာတွားထိုင်ကြည့်နေဦးနာမှာဒီလရှင်ဆရာလေးဒေါ်ပညာဆိုတာလည်းပါတယ်အဲသူတို့အလိုထိုင်ကြည့်နေရတယ်တော်တော်ကြာဒီလိုညမောင်လိုက်ချင်လက်စည်းလက်တယ်မျိုးအလင်းရောင်တင်းချမ်းရောင်လည်းတက်လာတော့တွေ့ရစကောမန်းလည်းရှိတဲ့ရောင်ကြီးနှစ်ခုတက်လာပြီးတော့ကြောင်းပေါက်ကအုံမြင့်ချလာတဲ့ဇီဒီကိုလည်းတွားလိုက်ဒီဘက်ကိုပြန်လာအဲ့လိုလုံနေတော့တွေ့ရအဲအဲ့ဒါနဲ့အဲမယောဂီတယောက်လည်းရှိတယ်
အယောဂီအောဆရာတော်ကြည်လွန်လို့ဒီလိုမကြာခဏတရားကျင့်ပြီမယ်ဆရာတော်တက်တော်ထင်ရှားမဖြူလဲရဘူးဆိုတော့အဲ့တည်းဝမ်းနေမိတယ်အရင်ဖူးချင်တယ်ပြောလိုက်တယ်အဲ့လိုပြောလိုက်တော့သိမကြအောင်အဲ့ယောဂီရဲ့မခင်သိတဲ့စုရဲ့မေဒီလာရှင်လေးရအလန်းလန်းမှာဈေးငယ်ရှောင်းနေတဲ့ဘုန်းကြီးတစ်ပါးကိုသူတို့ကျောင်းနေမိရဲ့အလင်းရောင်နဲ့မြင်လိုက်တယ်။အဲ့မှာယောဂီကခွန်ကြီးတစ်ပါးဈေးငယ်ရှောင်းနေတာမဟုတ်ဘူးလားစူးစမ်းလိုက်တာလို့ပြောတော့မက်ခါထိနေဆိုတော့လေအာဟုတ်တယ်။တင်းအင်းဆရာတော်နဲ့တော်တော်တူတယ်။အရင်အမြင်ရောသွားလိုက်တဲ့ပုံရောပေါ့နော်။သူတို့အဲ့လိုကြည်ပြီးတော့ဆရာတော်ကတင်းအင်းကိုကြောင်းအပေါက်ကလမ်းလျှောက်ပြီးတော့သူတို့ကြည်နေစမှာပျောက်သွားတယ်။အဲ့အဲ့လိုမျိုးမြင်လိုက်ရတဲ့အတွက်ဒီမက်ခါထိတင်စုကတင်းကူနာမှာပဲဇေယသလုံးစောက်တယ်အဲ့မှာနေတယ်သီလာရှင်လည်းပြီးဝလိုက်တယ်အလုတ်ကလည်းထွက်လိုက်တယ်ဒီမှာထွက်ပြီးသိမကြောက်ကတရားရအောင်အဲ့ဒါကိုပြောချင်တာပါဘောစုတော်မနာမယ့်ပြောတယ်အဲ့လိုမျိုးပရမီဆက်လိုက်တာဆရာတော်ကြီးကပြိနေမှာပြပါဘူးဒီလိုမျိုးမြင်တယ်ဆိုတာတပည့်တော်တို့သူ့နဲ့ပါရမီဆက်ရှိတယ်နတ်တရားကြည့်လိုက်တော့သူတို့တကူနဲ့ဩဒီတယောက်ကတော့တင်းဆရာတော်နဲ့အရိယာဖြစ်မဲ့ပုံကိုပဲအချိန်လဲကြာပြီပေါ့နော်သူလည်းဒီလိုပြောနေဆိုအဲ့မှာဒီပါရမီဆက်လိုက်တာအဲ့ဒါကြောင့်တပည့်တော်ဒါလေးကိုလည်းပြောပြတာပါဒီအခုတပည့်တော်ပါရမီဆက်ပြီးတယ်ဦးစင်းလေးလည်းသိအောင်ပြောပြတာဆိုပြီးအဲ့မှာဒီအကြောင်းပြောပြတဲ့လူကအကြောင်းစရာအင်္ဂလိပ်စာသင်နေစင်အောင်လို့ဆိုတယ်အဲသူတို့အဲ့မက်ခါသေးတင်စုဇေယောသွားတဲ့သွားတဲ့ချိန်မှာအဲမက်ခါသေးတင်စုကဘာပြောလဲဆိုတော့ဒကာကြီးကတရားကျင့်တာနှစ်တော်ကြာနေပြီဟုတ်ပါတယ်ပေါ့တပည့်တော်ကဆရာတော်ကြီးကိုလည်းတက်တော်တင်ရှာမိတယ်ပေါ့နော်တပည့်တော်ကြီးရဲ့တော့လာလို့ရှိရင်ဘုန်းကြီးဦးနကမုန်းနေကြွေးပြီးတရားထိုင်ခိုင်းခဲ့တယ်တဲ့အမှန်တော့တရားကျင့်ကြလို့မုန်းစားကြလို့ပေါ့နော်ဒါပေမဲ့အဲ့လိုထိုင်နေနေတဲ့ဒကာကြီးကသိဖို့ရတယ်ကိုပြန်ဆင်ခြင်ဘူးလားဆိုပြီးမက်ခါထိတ်တင်ဆိုတာမေးတယ်အဲအဲ့မှာအစကြောင်းပြောပြရတယ်သူကတပည့်တော်တမာရီလည်းသိမရှိပါဘူးအခုထိလည်းတရားမရသေးပါဘူးလို့ပြန်ပြောတော့အဲ့မှာမက်ခါထိတ်တင်ဆိုတာဘာပြောလဲဆိုတော့ဒကာကြီးဟာတဲ့ဘဝတစ်ခုလုံးကမိမတရားကိုယူခဲ့တာတဲ့ပြီးတော့အဲ့မိမနဲ့ကလေး၃ယောက်ရတယ်အဲ့မိမနဲ့ကလေး၃ယောက်ထားပြီးတော့ရတိမှုပြီးတော့တရားတော်ကျင့်ခဲ့တယ်အရိယာဖြစ်ခြင်းလို့ပေါ့နော်ဒါပေမဲ့အဲ့ဘုရားတော့မဖြစ်ဘူးတဲ့ဒါပြီးဆိုဒီမိမနဲ့ကလေးတွေကိုအတော်မူကြီးပဲထားခဲ့တဲ့အတွက်သူတို့ကလည်းဒီတော်တော်လေးချင်းရဲ့ကြက်ပြီးကရုံးကခဲ့ရတယ်ဒီအတွက်ကြောင့်ဒီဘုရားမှာတခါကြီးလုံခဲ့တဲ့ဝိကျူကိုပြန်ဆက်အောင်မဲတဲ့အဲ့လူဆက်ရီဂျီဆက်ပြီးမှသာလေတရားကျင့်ပြီးတော့ခီးရောက်မဲလို့ပြောတယ်ဒီတော့ဒါရီတအုပ်ကိုထုတ်ပေးလိုက်ဒီဒါရီလေးဖတ်ကြည့်ပါဦးအင်္ဂလိပ်လိုရေးထားရမယ်ဒကာကြီးကအင်္ဂလိပ်စာသင်တဲ့ဆရာလို့နားလည်မှာပါဘူးဒီစာအုပ်ထဲမှာဆရာလေးရဲ့အတွေ့အကြုံတွေဝိဇ္ဇာကြီးတွေနန်လောကတွေအသိဘဝနဲ့တရားထိုင်တော့ရရှိခဲ့တဲ့အကြောင်းတွေအကုန်လုံးမှတ်တမ်းရေးထားပါတယ်လို့ပြောတယ်ပြီးတော့ဒကာကြီးကလည်းဒီလိုဆိုနေအသိဘဝပတ်သက်မှုရှိတာဘလို့ပတ်သက်တယ်လဲဆိုတာကိုလည်းဒီတဲမှာရေးလာပါတယ်လို့လည်းပြောတယ်ဘောနော်အဲ့နဲ့အင်္ဂလိပ်စာဆရာတပည့်တော်ကိုတရားအထီရောက်ဆုံးတရားလေးဟောပါအောင်လို့မေးတော့အမခသိတဲ့သူကသူများတွေလိုမနေနဲ့သူများတွေစားတယ်လို့မစားနဲ့သူများတွေအိတ်တယ်လို့မအိတ်နဲ့လို့ပြောတယ်အဲ့မှာအင်္ဂလိပ်စာဆရာတပည့်တော်နားမလည်ပါဘူးလို့ပြောတော့လူတွေအားလုံးရဲ့အမှုကျင့်တဲ့ဒီပေါ်ပေါ်နေပေါ်ပေါ်စားဆိုတော့မဟုတ်ပဲမဲ့လူသားမှလူမနေဖို့ပြောတာအစားရှော့အိတ်ရှော့ပြီးတရားကျင့်ရမယ်လူတွေအိတ်ချိန်မှမအိတ်ပဲနဲ့လူတွေနဲ့ဝေးနေပြီးတော့အရိယာတို့လမ်းစဉ်အတိုင်းအတိတ်တည်းကပ်ရမယ်ဒါကိုဆုလို့တာလို့ပြောလိုက်တော့အော်တဘောပါကြီးပြားပေါ့နော်အဲကြောင့်ဒီတရားလေးရလဲဘာကြောင့်လဲဆိုတာဒီအကြောင်းတိပြီးတော့ပြန်ဆင်ခြင်ကြည့်တော့အခုတပီးတော့ဝိစာလိုင်းလိုက်နေတဲ့ရန်တော်လေးကိုဝိပဿနာဖက်ကူးဖို့ပါဏီဖြည့်ပြီးသလိုပဲအဲ့မှာတပည့်တော်တယောက်တပါးလည်းမဟုတ်ဘူးဦးစင်းသမရပါမယ်သဝန်းဆရာကြီးတို့ပါမယ်
အဓိကတော့ဒီ3ယောက်ပေါ့နော်ဒီ3ပါးပေါ့ပြီးတော့ရေပေါ့ဒီပါရမီဆက်လိုက်နေတဲ့ဒီဆရာလေးလိုပဲအရိယာလမ်းကြောင်းပေါ့ရောက်တဲ့အထိကိုတပီတော်တို့ကပါရမီဆက်ရမှာဆိုတာတပီတော်တည်သူလိုဦးစင်းတို့ဇဝင်းဆရာတို့ကတည်ပြီးဖြစ်မှာပါပေါ့နော်အခုဒါဒီလိုဥမာလေးနဲ့ပြောရတဲ့အတွက်လဲဒါကံရှင်နဲ့ပဒတူတွေတည်တယ်လို့ဆိုပြီးတော့ AB ကိုတစ်ချက်လမ်းကြည့်လိုက်တော့ဒီမင်စာလေးကနေပြီးတော့စတုကုသိုလ်အမြတွေလောက်ပြီးတော့စတုမာရဲ့နတ်ဖြစ်နေတဲ့ပုစုကလည်းဓာတုတွေခေါ်ပြီးတော့သူတို့လည်းဒီလိုပါရမီဆက်တွေရှိလို့ရှင်ကုညီပါမယ်ဆိုပြီးတော့ပြောကြတယ်